ဟုတ်ကဲ့အားလုံးပဲမင်္ဂလာပါရှင်ချိုကုတ်ကင်မကြိုးဆိုပါရရှင်ကျွန်မဒီနေ့ချက်ပြမယ်ဟင်းလေးရတော့မြစ်ချင်နဲ့ပဲပြဟင်းလေးပဲဖြစ်ပါတယ်ရှင်မုံငင်းစိမ့်လေးပါထည့်ချက်ထားပါတယ်ရှင်အားလုံးပဲလိုက်ပါကြည့်ရှုပေးကြပါအောင်နော်အရင်ဆုံးပဲပြလေးကိုရေဆေးပါမယ်ရေဆေးပြီးရင်တော့အတုံးလေးတွေတုံးပေးပါမယ်ရှင်အတုံးလေးတုံးတဲ့အခါမှာကြီးကြီးလေးတုံးပါမယ်ဘာလို့လဲဆိုတော့ပဲပြအောင်မှွေတဲ့အခါမှာကြေသွားမှာဆိုလို့ပါရှင်ပြီးရင်တော့မုံငင်းစိမ့်လေးကိုဆေးထားပါမယ်ညှစ်ချင်ကိုလည်းရေလေးဆေးပြီးတော့တုံးပါမယ်ရှင်အနေတော်တုံးလေးတွေတုံးပါမယ်ရှင်ပြီးရင်တော့အားလုံးချက်ဖို့အစင်သင့်ဖြစ်နေပါပြီရှင်အရင်ဆုံးတဲကိုပူလာပြီဆိုရင်တော့စီထည့်ပါမယ်ရှင်စီကိုပူအောင်ထားပါမယ်ရှင်စီပူလာပြီဆိုရင်တော့ကြက်သွန်ပြူရဲ့ဂျင်းရဲ့ငရုတ်သီးရဲ့ရောပြီးတော့ကြိတ်ထားတာလေးကိုစီတက်ပါမယ်ရှင်စီကိုကြက်နေအောင်တတ်ပါမယ်ရှင်ပြီးရင်တော့စနွေးမှုန့်လေးထည့်ပါမယ်စီကြက်သွားပြီဆိုရင်တော့စီတက်တာကြက်သွားပြီဆိုရင်တော့ညှစ်ချင်လေးကိုထည့်ပြီးတော့မှွေပေးပါမယ်ရှင်ညှစ်ချင်ကိုအရင်ဆုံးထည့်ရပါတယ်ရှင်ညှစ်ချင်ထည့်ပြီးရင်တော့ကျမတို့သေးချာလေးမှွေပေးပါမယ်ကြက်နေရမှွေပါမယ်ပြီးရင်တော့ကျမပဲပြားစီထည့်ပါတယ်ရှင်ပဲပြားထည့်ပြီးတော့မှွေတဲ့အခါမှာဖြည်းဖြည်းချင်းမှွေရပါတယ်ရှင်ပဲပြားတွေကြေသွားမှာဆိုလို့ပါအဲ့လိုပွင့်ပြီးပြီဆိုရင်တော့စားရယ်အချိုမှုတ်ကဲထည့်ပါတယ်ရှင်အရသာအတွက်ပါစားပဲထည့်ချက်ပါတယ်ရှင်ပဲမြင့်ချင်တဲ့ပဲပြားမှာမပြားရင်မထည့်ပါဘူးရှင်တတ်တတ်လုပ်လေးလည်းဖြစ်အောင်မြင့်ချင်ရဲ့အရသာကိုစူးအောင်အတွက်ကျွန်မစားကိုပဲထည့်ချက်ပါတယ်ရှင်အဲ့လိုမှွေပြီးပြီဆိုရင်တော့ရေလေးထည့်ပြီးတော့စူအောင်တည်ပါမယ်ရှင်ညှစ်ချင်နူးအောင်အတွက်အဖုံးလေးအုပ်ပေးထားပါမယ်ရှင်စူလာပြီဆိုရင်တော့ကျွန်မနည်းနည်းလေးမှွေပေးပါမယ်
မှွေပြီးသွားရင်တော့ကျမမုံညင်းစိမ့်တွေထည့်ပါမယ်ရှင်ကျမကတော့မုံညင်းစိမ့်ကြိုက်တဲ့အတွက်မုံညင်းစိမ့်ထည့်ချက်တာပါမုံညင်းစိမ့်မထည့်လဲဒီမြစ်ချင်တဲ့ပဲပြားလေးချက်လို့ရပါတယ်ရှင်မြစ်ချင်တဲ့ပဲပြားလည်းဟင်းကောင်းတစ်ခွက်ပါပဲမုံညင်းစိမ့်မထည့်လဲရပါတယ်ရှင်အသားလေးမှွေပေးပါမယ်ရေနည်းနေတဲ့အတွက်ကျွန်မရေနွေးလေးထပ်ထည့်ပါတယ်ရေအများကြီးထည့်လိုက်ရင်လည်းများသွားမှာဆိုတဲ့အတွက်ချက်ရင်းနဲ့ပဲဖြည်းဖြည်းချင်းထည့်ပေးပါတယ်ရေနွေးလေးကိုအရေများသွားရင်လည်းဟင်းကပေါ့သွားတတ်ပါတယ်ပြီးရင်တော့ကျွန်မအရသာလေးမြည်ပါမယ်အရသာပေါ့တဲ့အတွက်စားလေးနည်းနည်းထပ်ထည့်ပါတယ်ရှင်ပြီးရင်တော့နည်းနည်းလေးမှွေပေးပါမယ်ခုဆိုရင်တော့ဟင်းလေးရလဲစူလာပါပြီရှင်အရသာကောင်းမွန်နဲ့ပဲပြားမြင့်ချင်ဟင်းတစ်ခွက်ရပါပြီရှင်တက်လို့သမားများလဲဒီဟင်းလေးကိုချက်စားနိုင်ပါတယ်ရှင်အရသာအရန်ကောင်းမွန်ပါတယ်